တန်းပြည်နယ်တပ်မှနဲ့စစ်ဒေသနန်းဆန်မြို့နယ်တန်းလူမျိုးဒေသတနေရမှာပလောင်ပြည်နယ်လူမျိုးရေးတပ်ဦး PSLF TNLA အုပ်ချုပ်ရေးဌာနမှအပတ်စဉ်နှင့်အထွေထွေစီမံအုပ်ချုပ်ရေးအကြောင်းဖွင့်လှစ်ခဲ့ပါတယ်။ဒီအုပ်ချုပ်ရေးတည်နှံကြောင်းကိုတန်းလူမျိုးနယ်မြေတစ်ခုမှာဖေဖော်ဝါရီလ9ရက်နေ့မနက်9နာရီမှမွန်းလွယ်12နာရီအထိကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီတည်နှံဖွင့်ပွဲကို PSLF TNLA အထွေထွေအတွင်းရေးမှူးဘုံမှုချုပ်တာဘုံကျော်တော်ဖက်အတွင်းရင်မှုတဲ့ဗိုလ်မှူးကြီးတောင်တမောင်ဗဟုအုပ်ချုပ်ရေးဌာနမှူးဗိုလ်မှူးကြီးတာကူကြားနဲ့ဒုဗိုလ်မှူးကြီးတောင်ညမြင့်တို့တက်ရောက်ခဲ့ပြီးတက်ရောက်လာတဲ့အုပ်ချုပ်ရေးတင်နန်းကျောင်းကတင်နန်းသားတွေကိုတက်ရောက်အမှာစကားပြောကြားခဲ့ပါတယ်။တင်နန်းကာလနှစ်နှစ်ကျော်ကြာမြင့်မှာဖြစ်ပြီးတော့အင်္ဂလိပ်စာတအားယုံသုံးစာကွန်ပျူတာနိုင်ငံရေးကိုခံပညာနိုင်ငံတကာအခွင့်အရေးဥပဒေဘာသာရပ်နဲ့ခေါင်းဆောင်မှုပညာရပ်တွေအပြင်အခြားဘာသာရပ်60ကျော်တင်ကြားပေးသွားမှာဖြစ်ပြီးထိုတင်နန်းမှာတင်နန်းသား58ဦးတက်ရောက်มาဖြစ်ပါတယ်။ထိုတင်နန်းဖွင့်လင်းရတဲ့ရည်ရွယ်ချက်ကနိုင်ငံတကာအုပ်ချုပ်ရေးလမ်းစဉ်နဲ့အညီစနစ်တကျအုပ်ချုပ်နိုင်ဖို့အနာဂတ်မျိုးဆက်သစ်ခေါင်းဆောင်တွေမုတ်ထုတ်ဖို့နဲ့အုပ်ချုပ်ရေးတရားဥပဒေစုမှုရေးစတဲ့ပညာရေးမြင့်တင်ဖို့အတွက်အဓိကထားဖွင့်လှစ်တာဖြစ်ပါတယ်။2018-2019ခုနှစ်ကလည်းအုပ်ချုပ်ရေးဌာနမှာအပတ်စဉ်တက်အထွေထွေစီမံအုပ်ချုပ်ရေးတင်နန်းကိုဖွင့်လှစ်နိုင်ခဲ့ပြီးတော့တင်နန်းသား54ဦးကိုမွေးထုတ်နိုင်ခဲ့ပါတယ်။